ညိုရလုံးဝမင်္ဂလာပါဒီနေ့ကကျတော့ကျွန်တော်တင်းကောင်းလေးလာပါပြီဗျာအမျိုးကြီးစောက်ဆိုင်နေကြတယ်ကျွန်တော်တို့ချစ်ချည်သရားပေါ့နော်ထိုင်းမြန်မာချစ်ချည်သရားမဲဆောက်ကျွန်တော်တို့အမှတ်တက်သရားကြီးရပေါ့နော်ဘယ်နေ့ဖွင့်မလဲဖွင့်မလဲဆိုပြီးတော့စောက်ဆိုင်နေကြတယ်ကျွန်တော်တို့အမျိုးကြီးအားလုံးဒီနေ့ဝမ်းတာလို့ရပါပြီဒီနေ့ဆိုလို့ရှိရင်တော့ကျွန်တော်တို့စာရည်လည်းထွက်လာပါပြီဒါနိုင်အံဖွဲပေါ့နော်ကျွန်တော်တို့ဒီမဲဆောက်မျိုးကျွန်တော်တို့မြို့တော်ဝင်ကြီးပေါ့နော်ကျွန်တော်တို့ဒီဘယ်ပြောမလဲတောင်ကိုရှိတဲ့အကြီးဆုံးပုံကိုကြီးတကူကနေပြီးတော့တစ်ခါစာထုတ်လိုက်ပါပြီ။အဲ့တော့ထုတ်လိုက်တဲ့အခါမှာကျွန်တော်တို့မျိုးရည်နေနေပေါ့နော်။အခု90ဒီနေ့ကဗန်နေလဲဆိုတော့ဒီနေ့9ရက်နေပေါ့နော်။9ရက်နေဆိုတော့10ရက်နေ11ရက်နေ12ရက်နေဆိုတော့နောက်ထပ်3ရက်ကြာအောင်မှဖြစ်ပါတယ်။အခုလော90ရတော့အနောက်မှာကျွန်တော်ပြလာတဲ့ဝေါ်ရစာအတိုင်းပါပဲ။ဒါကြီးကကျွန်တော်တို့စာထွက်လာပါပြီ။အဲ့တော့ကျွန်တော်တို့မျိုးရည်နေနေပေါ့နော်။အရင်ကတော့စိတ်ပူနေကြရတယ်၊တေးကြပါမလား။ဘယ်နေ့ဖွင့်မှာမသိဘူးနော်။အဲဟိုနေဇာမရှိတဲ့လူတွေကိုတိုင်ကလည်းပဲเนาะသူတို့တွေကိုတိုင်ကလည်းတည်တည်ချာမသိသေးတဲ့ခါကျတော့အဲထင်ရောထင်မှာဖြစ်ကုန်တာပေါ့လေเนาะဒါလည်းဘယ်သူအပြစ်မှလည်းမဟုတ်ပါဘူးဒါကိုအထင်နဲ့ကိုပြောကြတာဖြစ်တယ်ဒီတော့ထင်ပါတယ်လာမဲ့7ရက်နေ့မှာတည်ကြသွားပြီဆိုတဲ့အကြောင်းဆိုတော့ကျွန်တော်တင်လာတာရှိပါတယ်အဲ့ဒါလေးကိုအမိပြုတ်ပြီးတော့ပေါ့နော်အဲ့တော့ကျွန်တော်တို့အမျိုးကြီးအားလုံးကဘယ်နေ့လမ်းဖွင့်မလဲဘယ်နေ့ဂိတ်ဖွင့်မလဲဘယ်ချိန်မှဖွင့်မလဲဆိုတော့မေးနေကြတဲ့လူတွေလာမဲ့7ရက်နေ့ဇန်နဝါရီက2023ပေါ့နော်ဒီတလပိုင်းစနေရနေ့တလပိုင်း2023မှာစတင်ပြီးတော့ဖွင့်လှစ်သွားမယ်ဆိုတဲ့အကြောင်းကိုလာရောက်ပြီးတော့ပြောပြခြင်းဖြစ်ပါတယ်ကျွန်တော်မျိုးရည်အားလုံးကိုပေါ့နော်ဒီတော့ကျွန်တော်တို့မျိုးရည်အားလုံးပေါ့နော်ဒီသတင်းလေးကိုကြည့်ပြီးတော့လည်းမသိသေးတဲ့လူတွေနော်တချို့တွေကကြတော့လည်းတရားနာမည်ကိုလည်းအညွှန်းအညွှန်းနာမည်တွေပြောင်းပြီးတော့ပေါ့နော်နာမည်မျိုးရည်တွေမှဲ့ပြီးတော့ပေးနေကြတာကိုတွေ့ရပါတယ်အဲ့တော့ဒါလေးကိုပေါ့နော်ဒီတခါတော့တေချာသွားပြီဆိုတာတွေလာရောက်ပြောပြခြင်းဖြစ်ပါတယ်မျိုးရည်အားလုံးဝမ်းသာလို့ရပါပြီခင်ဗျာအားလုံးဝမ်းသာလို့ရပါပြီနော်လာမယ့်စနေရနေ့တလာပိုင်း2023မှာအမတ်ချစ်ကြီးတိုင်းမြမချစ်ကြီးတရားရစတင်ဖွင့်လိုက်မယ်ဆိုတဲ့အကြောင်းကိုဒီလိုလာရောက်ပြီးတော့တရင်ကောင်းလေးကြီးညာပေးလိုက်ရပါတယ်ဗျာမျိုးရည်အားလုံးမင်္ဂလာပါနော်မင်္ဂလာပါမင်္ဂလာ